ကျွန်တော် Chelsea အတွက်ကတော့တော်တော်လေးအားမြစရာပဲဘယ်လိုခေါ်မလဲဟိုပရိသတ်တို့ရဲ့စန္ဒာနဲ့တထက်သေးကြတဲ့အနေအထားမျိုးတွေကတော်တော်လေးဝေးကွာနေတဲ့အားလုံးပဲမင်္ဂလာပါခင်ဗျာ Chelsea သင်းကိုချစ်မြတ်လို့အပိနေကြတဲ့ Chelsea ချစ်ပရိသတ်တွေ Chelsea ချစ်ညီကိုတွေအားလုံးကိုဒါကျွန်တော်ရဲ့ CPTV YouTube Channel ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်အနေနဲ့ဒီကနေ့ဗီဒီယိုလေးထဲမှာတင်ဆက်ပေးသွားခြင်းတဲ့အကြောင်းအရာလေးကတော့ပရိသတ်တွေနဲ့အတူကဆွေးနွေးကြတာဖြစ်ပါတယ်အဲ့ဒါကတော့ညီကိုတွေအားလုံးသိတဲ့အတိုင်းပဲလက်ရှိစောင့်အတန်းအသင်းနဲ့တူသတင်းတွေကြဲကြဲလောင်လောင်ထွက်ပေါ်လာပြီးတော့ရာသီကုန်မှာ Chelsea အသင်းရဲ့အနာဂတ်မှာပါဝင်ဖို့အတွက်မရေရာမတိကျဖြစ်နေတဲ့ကျွန်တော်တို့ရဲ့လူငယ်တိုက်စင်မှုဖြစ်သူ Armando Broja ရဲ့ saturation ပေါ့ဆိုတော့ကျွန်တော်တို့တွေ Armando Broja ကဒီကျွန်တော်တို့ Chelsea အသင်းဒီရာသီအစကြီးရာသီကြိုး pre-season ပွဲစဉ်တွေမှာကျွန်တော်တို့အနည်းငယ်ပါဝင်ခွင့်ရခဲ့တယ်။ပါဝင်တဲ့ပွဲစဉ်မှာလည်းဂိုးတွေပါတွေသွင်းလို့ဒါကျွန်တော်တို့ Chelsea ပရိသတ်တွေအနေနဲ့ဒါသူ့ကိုဒီအသင်းကြီးမှာနေရာပေးချင်ခဲ့ကြတယ်ပေါ့။ဒါပေမဲ့အလုံးသိတဲ့အတိုင်း Chelsea ကလက်ရှိချိန်မှာ Timo Werner တို့လိုတိုက်စစ်မှုတွေရှိတယ်။ဒါ Kai Havertz တို့ရှိတယ်။နောက်ပြီးတော့အဲ့ဒီအချိန်တုန်းကကျွန်တော်တို့ကဒီတောင်တော်မီတိုက်စစ်မှုတူကိုထပ်ခေါ်မယ်။ဘာညာဆိုရင်နောက်ဆုံးမှာဒါ Romelu Lukaku ကိုခေါ်ယူခဲ့တာတွေပါတွေကြောင့်ဒါကျွန်တော် Chelsea အသင်းနေနဲ့ Armando Broja ကိုနေရာပေးဖို့မဖြစ်နိုင်ဘူး။ဒီအတွက်လည်းပရိသတ်တွေကတရားသည့်အငှားချပြီးတော့နောက်ရာသီလောက်မှာအသင်းကိုပြန်ခေါ်မဲ့ Chelsea ရဲ့ပလန်ပေါ်မှာဒါကျွန်တော်တို့ပရိသတ်တော်တော်များများကလက်ခံခဲ့ကြတယ်သဘောတူခဲ့ကြတယ်ပေါ့ဆိုတော့ Chelsea တီလည်းပထမဦးဆုံးသောသူတို့ရဲ့ option ကိုဒါပရိသတ်တွေကိုချပြတုန်းကတော့ဒီပုံစံအတိုင်းပဲဖြစ်တယ်သူတို့က Armando Broja ကိုဒီတရားသီစောင့်တန်းအသင်းကိုအငှားလွတ်မဲ့နောက်ရာသီမှာကျွန်တော်တို့ဒါ Chelsea အသင်းကိုသူ့ရဲ့ခြေစွမ်းပေါ်မူတည်ပြီးတော့ဒါပြန်ခေါ်သင်းမခေါ်သင်းစဉ်းစားသွားမယ်ဆိုပြီးတော့ဒါကျွန်တော်တို့သတင်းတွေကြားရတယ်ပေါ့ဒီအထိပရိသတ်တွေကလက်ခံတယ်အဲ့ဒီနောက်စောင့်တန်းအသင်းနဲ့တူ Armando Broja အနေနဲ့ပွဲစဉ်ချို့ဒါပါဝင်ခွင့်ရခဲ့ပြီးတဲ့အချိန်ဂိုးတွေသွင်းတယ်ဒါကစားပုံကောင်းတယ်ဟာဆန်ဟူကိုတိုင်ကိုကချီးကျူးတဲ့ဒါအနေထားမျိုးတွေရှိတဲ့အချိန် Chelsea ပရိသတ်တွေအနေနဲ့တော်တော်လေးအားရမှုတွေရှိခဲ့ကြတယ်သူတို့ဖြစ်လာမယ့်ရာသီမှာကျွန်တော်တို့ဒါတိုက်စစ်နေရာတော့ Armando Broja ကိုအခွင့်အရေးပေးဖို့ Chelsea ပရိသတ်တွေအနေနဲ့မျောလင်းကြတယ်ဒါ Chelsea အသင်းကိုယ်တိုင်ကလည်းအဲ့ဒီကာလမှာ report တွေမှာဖော်ပြထားတာက Chelsea ရဲ့တာဝန်ရှိသူတွေဟာ Armando Broja ကိုလုံးဝဒါဘယ်အသင်းကိုမဆိုဒါကျွန်တော်ရောင်းချသွားမှာမဟုတ်ဘူး Armando Broja ဒီ Chelsea အသင်းရဲ့ဒါ future plan အနာဂတ်အစီအစဉ်တွေမှာပါဝင်ပြီးသားကစားသမားတစ်ယောက်ဖြစ်တဲ့အတွက်ဤသို့သောကံလန့်ချက်ကိုမှလက်ခံစဉ်းစားသွားဖို့မရှိဘူးဆိုပြီးတော့ယတိပြတ်ဒါကျွန်တော်တို့ပြောကြားထားတဲ့ဆိုတဲ့ report တွေဖတ်ရတဲ့အတွက်ပိုပြီး Chelsea ပရိသတ်တွေကစိတ်ချယုံကြည်မှုရှိခဲ့ကြပြီးမဲ့ January transfer window ရောက်တဲ့အချိန်မှာကျွန်တော်တို့ဘယ်လိုခေါ်မလဲကြောက်ခမန်းလိလိကိုဒါအတန်တွေကပြောင်းလဲသွားခဲ့တယ်အထူးသဖြင့်တော့စောင့်တန်အသင်းရဲ့နီးပြဖြစ်သူဟာဆန်ဟူကစပြီးတော့ဒါစကားကြီးပြစ်လာတယ်ပေါ့အာမန်ဒိုဘရောဂျာကိုသူ့အနေနဲ့အရန်ချီချူးမိတယ်လို့သူသားကျွန်တော်တို့ရဲ့ဒါတကယ်ကစားသမားသာဖြစ်ရင်ပို့ပြီးတော့ကောင်းမယ်လို့ပါတော့ပေါ့ဗျာအဲ့တုန်းကသူ့အနေနဲ့အင်တာဗျူးတွေမှာဖြေကြားတယ်လက်ရှိချိန်မှာသူက Chelsea player တယောက်ပဲဖြစ်နေသေးတယ်ပေါ့အကယ်၍သူသားဒီမှာဒါကျွန်တော်တို့ဆက်နေမယ်ဆိုလို့ရှိရင်ပျော်ရွှင်မိမှာပါညာဆိုပြီးလေးသန်နေပြစ်လာတာနဲ့နောက်ပိုင်းမှာတဖြည်းချင်းတဖြည်းဖြည်းချင်းစောင့်တန်အသင်းဘက်ကဒါ Armando Broja ကိုပါမင်းနဲ့ဒီမျိုးနဲ့ချင်းကပ်ဖို့အတွက်ကြိုးစားလာတယ်ကျွန်တော်တို့တွေကနအူးတို့ကတည်ထားတဲ့အတိုင် Chelsea အသင်းဘက်ကလုံးဝရောင်းချရမဟုတ်ဘူးဆိုတဲ့အနေထားတိုင်းပဲ Chelsea အသင်းဘက်ကတော့ငင်းဆန်လိမ့်မယ်လို့ကျွန်တော်တို့တွေမျှော်လင့်ထားပေမဲ့ report တစ်ခုနှစ်ခုလောက်တက်ပြီးတဲ့နောက်ပိုင်းမှာ Chelsea အသင်းဘက်က reflect ပြန်လုပ်လာတာဒီသူတို့ရဲ့ကစားသမားအတွက်အနာဂတ်ကိုလောလောဆယ်တော့ဘာမှသူတို့မလုပ်ချင်သေးတယ်လို့ညရာဒီမှာလည်းဟိုကလပ်အသင်းတွေကပြန်ခေါ်တာတွေဘာတွေကိုဒါမကြုံတွေ့ခြင်းတဲ့အတွက်စောင့်အတန်အသင်းနဲ့ဆွေးနွေးသွားမယ်ဆိုပြီးတော့စပြီးကျွန်တော်တို့သတင်းတပုတ်ကြားရတယ်။အဲ့ဒီနောက်မှာစောင့်အတန်အသင်းတာဝန်ရှိသူတွေနဲ့ Chelsea အသင်းတို့က Armando Broja ရဲ့ saturation အတွက်ဆွေးနွေးခဲ့ကြတယ်ဆိုပြီးတော့လည်းယုံကြည်ရတဲ့ဒါသတင်းတောက်တွေရဲ့ဖော်ပြချက်အရကျွန်တော်တို့သိခဲ့ရတယ်။အဲ့ဒီနောက်မှာတော့ဒါကျွန်တော်တို့ဒီ၃ပွင့်ဆိုင်ပေါ့နော်၃ဖက်စလုံးကအတန်ထွက်လာတာဒီစောင့်အတန်အသင်းဘက်ကလည်းဒါရာသီကုန်ထိဒါ Armando Broja ကသူတို့အသင်းမှာပဲဆက်ရှိမယ်လို့ယုံကြည်ကြောင်းထွက်လာတယ်။ Chelsea အသင်းဘက်ကထွက်လာတာကလည်းဒီအတိုင်းပဲ။ကစားသမားကိုသူတို့အနေနဲ့လိုရာသီအထိဘာမှစဉ်းစားသွားဖို့မရှိဘူး။စောင့်အတန်အသင်းမှာပဲဆက်ထားသွားပြီးမှ
နိုယာဒီမှပဲကစားသမားရဲ့ future နဲ့ပတ်သက်ပြီးဆုံးဖြတ်မယ်ဆိုပြီးတော့ Chelsea ဘက်ကထွက်တယ်။ကစားသမားကိုယ်တိုင်ကလည်းလက်ရှိစောင့်အတန်းတင်မှာပျော်ရွှင်နေတယ်။ Chelsea မှာကစားချင်ပါတယ်။ဒီလောက်နဲ့ပဲဒါကျွန်တော်တို့သတင်းတွေကဒါရက်သွားတယ်ပေါ့သူတို့တွေးဆောင်ဆွေးနွေးမှုတွေပြုလုပ်ခဲ့တယ်ဆိုတဲ့အပြီးမှာပေါ့နောက်ပိုင်းမှာတစ်ဆင့်ထပ်လာတာဒီဆောင်းတန်အသင်ဘက်ကဒါကျွန်တော်တို့ရဲ့ဒီဘယ်လိုခေါ်မလဲလူငယ်ကစားသမားဖြစ်သူအာမန်ဒိုဘရော့ချာအတွက်ဒီအပြောင်းရွှေ့အပြီးသက်ခေါ်ယူဖို့ဒါပေါင်25တန်ဝင်းကျင်နဲ့ကမ်းလှမ်းသွားဖို့အသင်ဖြစ်နေပြီဆိုတဲ့သတင်းထွက်လာတယ်ဆိုတော့အဲ့ဒီအချိန်မှာကျွန်တော်တို့တွေတော်တော်လေးဒါ Chelsea အသင်ဘယ်လိုတုံ့ပြန်မလဲဆိုတဲ့အပေါ်မှာကျွန်တော်တို့တွေစောင့်ကြည့်ခဲ့ကြပြီမယ်လုံးဝအားရစရာမရှိဘူးဘာတောင်တက်လာသေးလဲဆိုတော့ Chelsea အသင်းနေတဲ့ Armando Broja အတွက်တသင်းထပ်ပို့တဲ့ကမ်းလှမ်းမှုမျိုးတွေကိုလိုချင်နေတယ်ဆိုပြီးတော့ဒါကျွန်တော်တို့စိတ်ချရလောက်တဲ့ report တွေစီကနေပြီးကျွန်တော်တို့သိခဲ့ရတယ်ပေါ့ Chelsea အသင်းနေတဲ့ multiple club ပေါ့နော်ဒီစောင့်တန်အသင်းတစ်သင်းမဟုတ်ဘဲနဲ့ဒါ club အသင်းတွေအများကြီးစီကကမ်းလှမ်းမှုတွေကိုသူတို့အနေနဲ့ရရှိခြင်းနဲ့အဲ့ဒီအပေါ်မှာသူတို့အနေနဲ့ခြုံငုံသုံးသပ်ပြီးတော့ Armando Broja ရဲ့အနာဂတ်ကိုဘယ်လိုဆက်လုပ်သွားရမလဲဆိုတာကိုဆုံးဖြတ်သွားခြင်းနဲ့ဆိုပြီးသိရတဲ့အချိန်တစ်ဖက်မှာဒါကျွန်တော်တို့ Newcastle တို့လိုအသင်းတွေကကမ်းလှမ်းလာတာတွေရှိသလို West United အသင်းကလည်းကမ်းလှမ်းလာတာတွေရှိတယ်ဒါအဲ့ဒါနဲ့ဝဆန်းကန်လန်ဘို့အတွက်ကျွန်တော်တို့အတန်တွေထွက်လာတဲ့အချိန်မှာစောင့်တန်အသင်းဘက်ကတော့အရန်ကြီးစိုးရိမ်မှုမရှိဘူးအာမန်ဒိုဘရော့ချာကိုသူတို့အနေနဲ့ယုံကြည်မှုရှိတယ်ဘရော့ချာအနေနဲ့ရာသီကုန်တိသူတို့အသင်းမှာပဲဆက်ရှိမှာကိုယုံကြည်တဲ့အတွက်ဝဆန်းရဲ့ချင်းကပ်လာမှုတွေအပေါ်မှာသူတို့အနေနဲ့စိုးရိမ်မှုမရှိဘူးဆိုပြီးတည်င်းတွေပြန်ထွက်တယ်ဆိုတော့နောက်ဆုံးအဆုံးသက်ကြည့်လိုက်တဲ့အခါမှာဒီဘလိုခေါ်မလဲ result တစ်ခုရလာတယ်အဲ့ဒါကဘာလဲဆိုတော့လက်ရှိ January Transfer Window မှာတော့ Armando Broja ဒီချိန်သေးပေါ့စောင့်တန်အသေးမှာပဲဆက်ရှိလိမ့်မယ်။ဒါပြီးလို့ကျွန်တော်တို့ရာသီကုန်နွေရာသီရောက်သွားရင်တော့အခုနောက်ဆုံး result အရဆိုရင်ကျွန်တော်တို့တွေခံမှန်းမိသလောက် Chelsea ဟာ Armando Broja ကိုရောင်းချဖို့ရာခိုင်နှုန်းများတယ်။ပြီးမှသူတို့ရောင်းချတဲ့စာချုပ်မှာပြန်လည်ခေါ်ယူခွင့် buy back lot ထည့်သွားဖို့စီစဉ်နေတယ်လို့ပဲကျွန်တော်တို့တွေနားလည်ထားတယ်။တီဂျာရာတခုက Chelsea ဒီအခုကြားနေရတဲ့အတန်တွေအရသူတို့ရဲ့တိုက်စစ်ကိုသူတို့အားမရသေးဘူးဒါပေမဲ့ Chelsea ဒီဆုတ်လဲဆူးစားလဲယူပုံစံမျိုးတော့ဖြစ်နေတယ်ဘာလို့လဲဆိုတော့လူကာကူကိုတကယ်ကိုဒါပေါင်တန်း100နီနီပဲ 68.5 ဆိုတာဒါ3တန်းလောက်ပဲလိုတော့တဲ့အနေထားမျိုးပေါ့နော်ပေါင်တန်း100ပြို့ဆိုတော့တော်တော်လေးပတ်စံကုန်ထားတယ်ဒါပေမဲ့လူကာကူပေါ်မှာလဲသူတို့တရားရာဂိုင်းနှုန်းအားရမှုတော့မရှိသေးဘူးသူတို့ပြီးတော့လူကာကူကလည်းဒါအသက်ရွယ်အရာကလည်းအရန်ကြီးမကြည့်သေးဘူးဆိုပေမဲ့အရန်ငယ်တဲ့အထဲမှာလည်းမပါတော့ဆိုတဲ့အတွက်သူတို့ကတိုက်စစ်နေရတော့သူတို့ကြည်အောင်မှာဒါပေမဲ့အာမန်ဒိုဘရော့ချာကိုလည်းသူတို့ပြန်ခေါ်ပြီးတော့ချက်ချင်းကြီးမသုံးကျင်တဲ့အနေအထားမျိုးမှာရှိတယ်အဓိကကတော့တူခဲပေါ်မှာလည်းမူတည်လိမ့်မယ်လို့ထင်တယ်ဘာလို့လဲဆိုတော့ဒီ front lambert လက်ထက်တုံးကလိုပဲဗျာတူခဲဒီမာရီနာနဲ့ကောင်းမွန်တဲ့ဆက်ဆံရေးရှိတယ်ပီတာချက်တိုနဲ့ကောင်းမွန်တဲ့ဆက်ဆံရေးရှိတယ်တိဆောက်ထားနိုင်တယ် lambert တက်တစ်ခုပို့သားသွားတာဒီသူက champion league နဲ့ super cup ကိုပါရယူထားနိုင်တော့တူခဲရဲ့အခန်းကဏ္ဍကလည်းလက်ရှိချိန်မှာကစားသမားတွေအဝင်ထွက်ပေါ်မှာဩဇာတက်ရောက်မှုရှိလိမ့်မယ်လို့ဒါကျွန်တော်တို့ယူဆလို့ရတယ်ဆိုတော့ကစားသမားကိုယ်တိုင်ကလည်းအာမန်ဒိုဘရော့ချာကိုယ်တိုင်ကလည်းဒါကျွန်တော်တို့နောက်ဆုံးတက်ထားတဲ့ report အရဆိုလို့ရှိရင်တော့နီဇာကန်ဆယ်လာရဲ့ဖော်ပြချက်အရတောမတ်တူခဲရဲ့သဘောထားကိုသူရှင်းရှင်းလင်းလင်းသိလို့တယ်တောမတ်တူခဲရဲ့ဘက်ကကြားတော့လေကျွန်တော်တို့ထွက်ထားတဲ့ report တွေအရအာမန်ဒိုဘရော့ချာကို pre-season တွေမှာသူ့အနေနဲ့တုံးကြည့်အောင်ပဲ pre-season တွေမှာတုံးပြီးမှသူဆုံးဖြတ်ဖို့အတွက်ရှိနေတယ်ဘာညာပေါ့ဆိုတော့တိကြတာတစ်ခုတည်းကျွန်တော်တို့ဒါခုနကပြောသလိုမျိုး Chelsea အနေနဲ့အပီးသက်ရောင်းမယ် Buy Black Lot ထည့်မယ်ဒါမှမဟုတ်ရင်လေ 2K ခဏသူ့ကို Pre-season မှာသုံးလိုက်မယ်အဲ့ဒါပြီးရင်သူဆုံးဖြတ်လိုက်မယ်လို့ထင်တယ်ဒါပေမဲ့ကျွန်တော်ထင်တာတော့ရာခိုင်နှုန်းများတာဒီ Armando Broja ကိုစောင့်အတန်းအသင်းရဖို့နည်းနည်းလေးရာခိုင်နှုန်းများနေတယ်လို့တော့ကျွန်တော်ထင်တယ် Chelsea အနေနဲ့တိုက်စစ်မှုတွေအစားထိုးရင်တခြားအသင်းတစ်သင်းတွေကတိုက်စစ်မှုကိုပဲအစားထိုးဖို့များတယ်လို့ထင်တယ်ဗျဘာလို့လဲဆိုတော့ Timmy Abraham လိုမျိုးတိုက်စစ်မှုကိုတော့မှဒါ 2K မကြိုက်ဘူးလို့ကျွန်တော်တို့ပြောလို့ရတယ်ပေါ့နော်အကယ်မီထွက်လည်းဖြစ်တယ်လမ်းဘက်လက်ထပ်မှာလည်းဒါကျွန်တော်တို့ဂိုးတွေသွင်းတယ်ဗျအတိုင်းနာတစ်ခုထိပေါ့သူ့ရဲ့ level နဲ့ညီမျှတဲ့အနေအထားပေါ့ဒါပေမဲ့တခုတော့ရှိတာပေါ့ဒီဘယ်လိုခေါ်မလဲ Timmy Abraham တို့ဘာလို့ဒီ level တခုမှတော့ပဲရှိတာပေါ့နော်အရန်တော့ workload အဆင့်ရှိတဲ့အနေအထားမျိုးတော့မဟုတ်ဘူးဆိုတော့ဒီလက်ရှိ Armando Broja ကိုကျွန်တော်တို့အနေနဲ့ရာသီကုန်မှာဆုံးရှုံးရမယ့်အလားအလာတွေများနေတယ်ဆိုတော့ကျွန်တော် Chelsea အတွက်ကတော့တော်တော်လေးအားမရစရာပဲဘယ်လိုခေါ်မလဲဟိုပရိသတ်တို့ရဲ့စန္ဒာနဲ့တထက်သေးကြတဲ့အနေအထားမျိုးတွေကတော်တော်လေးဝေးကွာနေတဲ့အလန်းဝေးနေသေးတဲ့အနေအထားမျိုးမှာရှိတယ်ပုံဖွဲ့ဝင်တွေအနေနဲ့ဒါသူတို့ရဲ့ option သူတို့စဉ်းစားတဲ့စဉ်းစားပုံနဲ့ဒါကျွန်တော်တို့တွေ
Chelsea ပြိုင်တက်တို့ရဲ့ဓမ္မနဲ့ကြားထဲမှာလည်းနည်းနည်းလေးကွာဟမှုလေးတွေတော့ရှိနေတယ်လို့ကျွန်တော်အနေနဲ့တော့ထင်တယ်။ဒါပေမဲ့ Armando Broja လိုမျိုးဒါကျွန်တော် potential ရှိတယ်။ဘာလို့လဲဆိုတော့ Southampton ပွဲစဉ်တွေကိုကျွန်တော်ကြည့်တဲ့အခါမှာ Armando Broja ဒီလုံရဲကန်ရဲ့ရှိတယ်ဗျ။တော်တော်လေး brave ဖြစ်တာကိုကျွန်တော်တွေ့ရတယ်။ပြီးတော့ goal သွင်းတဲ့အခါမှာလည်းတွန်းဆုတ်တာတွေဘာတွေမရှိဘူး။ Striker တယောက်မှာရှိသင့်ရှိထိုက်တဲ့decision မျိုးတွေပါလေတဲ့သူချနိုင်တာကိုတွေ့ရတယ်။ဒါကစ်တွေပါလေဆိုလို့ရှိရင်လည်းသူကြုံရင်ကြုံတယ်လို့ကန်သွင်းတဲ့အချက်တွေပါလေကိုကျွန်တော်အနေနဲ့နှစ်သက်တယ်။ဒါပေမဲ့လူငယ်စားသမားတယောက်ဖြစ်တဲ့သူက experience တော့လိုသေးတာပေါ့ဗျာ။ဆိုတော့ Chelsea သင်ဘက်ကလက်ရှိလှမ်းနေတဲ့ခြေလှမ်းတွေအရတော့ဒါလက်ရှိရာခိုင်နှုန်းများနေတာဒီရာသီကုန်မှာရောင်းချပြီးတော့ဘိုင်းဘက်ကလော့ထည့်သွင်းတာမျိုးကိုပဲ Chelsea သင်ဥတည်နေတယ်လို့ကျွန်တော်အနေနဲ့တော့ယူဆတယ်။ဆိုတော့ကျွန်တော်တို့တွေရာသီအစမှာဘာပဲပြောပြောနောက်ရာသီမှာဒါကိုယ့်ရဲ့အသင်းဂျာစီနဲ့မြင်တွေ့ရဖို့ရှိတယ်ဆိုတော့လူငယ်ကစားသမားတယောက်ကိုနွေရသည်မှာဆုံးရှုံးရမှာလားဆိုတော့ဘလို့အနေထားမျိုးတွေရှိနေလဲဆိုတော့ကိုယ်ဆက်လက်ပြီးတော့စောင့်ကြည့်သွားရဖို့ရှိတာပါဆိုတော့ဇန်နဝါရီကတော့လောလောဆယ်မှာ28ရက်နေပေါ့တဖြည်းဖြည်းကုန်ဆုံးတော့မယ်ချက်စီးတင်းနေနဲ့ဒါလှုပ်ရှားမှုတွေကအရင်ကြီးအားရစရာမကောင်းသေးတာကိုကြောအနေနဲ့တွေ့ရတာပဲဖြစ်ပါတယ်ဆိုတော့ပရိသတ်တွေအတွက်လက်ရှိ Armando Broja ရဲ့ saturation နဲ့ပတ်သက်ပြီးတော့ကျွန်တော်အနေနဲ့အချုပ်ပေါ့နော်အတတ်နိုင်ဆုံးပြည့်ပြည့်စုံစုံနဲ့အချင်းချုပ်တင်ဆက်ပေးတာပဲဖြစ်ပါတယ်ဆိုတော့ပရိသတ်တွေအားလုံးကျေးနပ်အားရလိမ့်မယ်လို့ကျွန်တော်နေမျှော်လင့်ပါတယ်ဆိုတော့ဒါမျိုးချက်စီအကြောင်းအရာတွေချက်စီတဲ့တင်တွေကိုအမြဲတမ်းနားဆင်နိုင်ဖို့အတွက်ကျွန်တော်ရဲ့ CBTV YouTube Channel ကိုလည်း Like and Subscribe လုပ်ပြီးတော့ Support ပေးခဲ့ကြပါလို့တောင်းဆိုချင်ပါတယ်အားလုံးပဲနောက်ထပ်ဗီဒီယိုတွေနဲ့ပြန်တွေ့ခဲ့ပါမယ် See you next video ပါခင်ဗျာ